လူငယ်တွေလုပ်တဲ့ T-shirt campaign ပဲဖြစ်ပါတယ် T-shirt ရဲ့အချိန်မှာကတော့ Free Kitchen Activists ပေါ့နော်အနောက်မှာကျတော့ဒီလွတ်လပ်ပြီးတရားမျှတတဲ့တရားစီရင်ရေးစနစ်ရရှိရေးဆိုတဲ့ဆောင်ပုံးနဲ့လှုပ်ဆောင်ရခြင်းပဲဖြစ်ပါတယ်။ဘာကြောင့်လှုပ်တာလဲဆိုတော့ဒီနေ့ကလွတ်လပ်ရေးနေ့လည်းဖြစ်တဲ့အတွက်ကြောင့်မလို့မတရားသဖြင့်ဖမ်းဒီထောင်ချခံထားရတဲ့ကျမတို့ရဲ့လူ့ခေါ်ကံဖက်၃ဦးကိုလည်းလွတ်လာစီခြင်းတယ်ပြီးလို့ရှိရင်ဒီကောင်းဆောင်၃ဦးမကဘူးပြီးတော့ဒီမတရားသဖြင့်ဒါထောင်ချခံထားရတဲ့သူအားလုံးကိုလည်းလွတ်စီခြင်းလို့လွတ်လပ်ရေးနေ့မှာအခုလိုမျိုးလွတ်လပ်ပြီးတရားမျှတတဲ့တရားစီရင်ရေးစနစ်ရရှိရေးဆိုတဲ့ campaign ကိုလှုပ်ဆောင်ရခြင်းပဲဖြစ်ပါတယ်။ဟုတ်စတစ်ကာကတော့ထောင်နဲ့ချီပါတယ်တီရှပ်ကလည်းယာကြီးပိုင်းမှာရှင့်ဒါစတစ်ကာကားရီဆိုင်ကြီးတွေမှာကတ်ပေးတယ်ဆိုတာကဒါကျမတို့တွေလောက်တာလူငယ်တွေကမနှောခွင့်ရှိမှပဲလုံနိုင်တယ်ဒါပေမဲ့ကားတွေကတမျိုးနေလုံးသွားပတ်နေရဆိုတော့တရားကိုသိတဲ့သူတိုင်းကကျမတို့မြန်မာနိုင်ငံကလှုပ်လှပ်ပြီးမှတရားမျှတတဲ့တရားစီရင်ရေးစနစ်လိုအပ်နေပြီဆိုတဲ့ဟာကိုအလုံးသိသွားဖို့ရည်ရွယ်ပြီးမှလှုပ်ဆောင်ရခြင်းပဲဖြစ်ပါတယ်ပြီးတော့လာရောက်ပါဝင်တာကတော့ဒီ IDP camps ကလူငယ်တွေရဲ့ပြီးလို့ရှိရင်ဒီအပြင်ကတက်ကလို့ចောင်းသားတွေရဲ့ဒီလူငယ်တွေအများပိုင်းအားလုံးလာရောက်ပါဝင်ခြင်းဖြစ်ပါတယ်ရှင့်